မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့မြောက်ရီမြို့တိုက်ပွဲပေါ် PDF နဲ့ EAO အကြားစစ်ကောင်စီသွေးခွဲဝါဒဖြန့်မှုသတိပြုစီလိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးမြို့တစ်မြို့ဖြစ်တဲ့မြောက်ရီမြို့တိုက်ပွဲမှာ KNU ကရင်အမျိုးသားစီရင်လက်အောက်ခံတပ်ဖွဲ့ဝင်များရဲ့မြို့တွင်းမှဆုတ်ခွာသွားတဲ့အခြေအနေကိုအခွင့်ကောင်းယူပြီးပြည်သူ့ကာကွယ်တပ်ဖွဲ့ PDF နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO အကြားသွေးခွဲဝါဒဖြန့်သည့်လုံခြုံမှုများကိုစစ်ကောင်စီကပြုလုပ်လျက်ရှိပါတယ်EAO အဖွဲ့များမှ၎င်းတို့ရဲ့အကျိုးစီးပွားရည်မှန်းချက်များရှိနှင့်ပြီးသားဖြစ်သည့်အတွက် PDF အဖွဲ့များအနေနဲ့အတုံးချခံအနေဖြင့်တိုက်ပွဲတွင်ထိုးချွေးခံနေရသည်ဟု၍စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းရဲ့ပြောဆိုချက်ကိုကိုးကားပြီးစစ်တပ်ကြောထောင်နောက်ခံပြုထားတဲ့ MP News သတင်းဌာနမှတဆင့် AB လ28ရက်နေ့မှာဖော်ပြလာပါတယ်ဗိုလ်ချုပ်ဇော်မင်းထွန်းရဲ့ပြောဆိုမှုမှာမြောက်ရီဖြစ်စဉ်ကိုအဓိကအသားပေးပြောဆိုခဲ့ပြီးမြောက်ရီမြို့သိမ်းတိုက်ပွဲမှာ PDF ဘက်ကထိုးချွေးခံရကြောင်း KNU ရဲ့လက်အောက်မှထွက်၍တခြားသော EAO ဘက်ကိုသွားမီဆိုလျင်လေအလားတူဖြစ်စဉ်မျိုးသာကြုံတွေ့ရမည်ဖြစ်ကြောင်းနဲ့၎င်းတို့ထံပြန်လည်ဝင်ရောက်လာရန်ကိုပါပြောဆိုထားပါသည်။မြောက်ရီမျိုးဆောင်တက်ဖြစ်တဲ့ချင်းလင်တရင်ခမရ295ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်မှတိုက်ခိုက်သိမ်းပိုက်ပြီးထွက်ပြေးသွားတဲ့ကြံတပ်ဖွဲ့ဝင်များကိုအမတ်နှင့်ချစ်ကြည်ရဲတရားအထိလိုက်လံတိုက်ခိုက်ပြီးနောက် AB လ22ရက်နေ့မှာမြို့တွင်းမှရုတ်တရက်ဆုတ်ခွာသွားတဲ့ဖြစ်ရပ်အပေါ်ပြည်သူလူထုများကြောင့်ဝေဖန်မှုမြင့်တက်ခဲ့ပါသည်။၎င်းမြောက်ရီမျိုးကိုအလုံးစုံသိမ်းပိုင်နိုင်ရေးအတွက်အာယုံဆိုင်မှုမြင့်တက်နေချိန်ယခုလိုရုတ်တရက်တက်ဆုတ်ခွာသွားခြင်းနဲ့မြို့ကိုစစ်ကောင်စီလက်အောက်ခံနေချောင်းဆောင်တက် PGF တပ်ဖွဲ့ဝင်များကထိန်းချုပ်လိုက်သည့်သတင်းများကြောင့် PNU အပေါ်ယုံကြည်မှုမဲ့တဲ့ဝေဖန်တိုက်ခိုက်မှုများပြင်းထန်စွာပေါ်ပေါက်လာပါသည်၎င်းပေါ်အခွင့်ကောင်းယူပြီးစစ်ကောင်စီရဲ့ဝါဒဖြန့်ချီရေးရန်နေရာများမှာခလာရ295စက္ကန့်တွင်ပြန်လည်ဝင်ရောက်သွားနိုင်သည့်တပ်ပုံများကိုဖြန့်ဝေခဲ့သလိုမြို့ကိုပြန်လည်ထိန်းချုပ်လဲပတ်နိုင်ပြီဖြစ်ကြောင်းဝါဒဖြန့်ထုတ်ပြန်လာခဲ့တဲ့တစ်ချိန်တည်းမှာပဲစစ်တပ်ထောက်ခံနဲ့လူမှုစာမျက်နှာများမှလည်း PDF ရဲပေါ်များကို KNU မှအတုံးချသည့်ပုံစံမျိုးဖြင့်ပုံစံမျိုးစုံဝေဖန်ရေးသားဖော်ပြလာသည်ကိုတွေ့ရှိရပါသည်စစ်ကောင်စီအနေဖြင့်အဖက်ဖက်မှရှုံးနေနေခြင်းကြောင့်၎င်းမှကြန့်ရှိတဲ့လေကြောင်းတိုက်ခိုက်နိုင်တဲ့အာသာချက်နဲ့တဖက်အဖွဲ့စည်းပေါ်အားနည်းစေတဲ့တက်ရှိုးသွေးခွဲနည်းကိုသာပုံမှန်အသုံးချလာနေရကြောင်း KNU ဘက်ကအခုလိုတုံ့ပြန်ပြောဆိုပါရယ် KNU ရဲ့ပြောခွင့်ရဘရိုဆော့ကလဲစီကစစ်ရေးဘက်မှသူတို့ရှုံးနေမှုတွေကြုံနေရကြသိရတာဖြစ်ပါတယ်အဲ့ဒီပေါ်မှာသူ့ရဲ့အထက်အင်အားကဘာကြံတယ်လဲဆိုရင်လေကြောင်းပစ်ကူပဲရှိပါတော့တယ်နောက်ထပ်အင်အားတစ်ခုကအွန်လိုင်းပေါ်ကတက်ရှိုးသွေးခွဲမှုပဲဖြစ်ပါတယ်ဒါတွေကိုလည်းယနေ့အချိန်ခါမှာဘယ်ပြည်သူကမှအယုံကြည်မရှိဘူးဆိုတာကိုလည်းကျွန်တော်တို့သိရှိနားလည်ထားပါတယ်ဟုပြောပါတယ်အခုလိုစစ်ကောင်စီဘက်ကသွေးခွဲတက်ရှိုးတဲ့နီလန်းများကိုပုံမှန်အသုံးပြုလာရခြင်းမှာ၎င်းတို့အနေနဲ့မြေပြင်မှာအဖက်ဖက်မှကြာဆုံးနေခြင်းကြောင့်တဖက်အဖွဲ့အစည်းပေါ်အင်အားလျှော့နေလာစီရင်ရည်ရွယ်ချက်ရှိရှိတက်ရှိုလာခြင်းဖြစ်ကြောင်းရှီတန်းစစ်မျက်နှာမှာဘာဝင်တိုက်ခိုက်နေမိအမည်မဖော်လို့သူ PDF တပ်ဖွဲ့ဝင်တဦးကအခုလိုထောက်ပြပြောဆိုပါရယ်မြေပြင်မှာတကယ်တိုက်နေတဲ့သူတွေကအတန်သိမ့်မထွက်ပါဘူးဘေးကကြီးတဲ့သူတွေကသာအတန်ထွက်နေတာပါဒီချိန်ကာလမှာရန်သူကအင်အားအယမ်းနေနေတဲ့ချိန်အယမ်းနေနေတဲ့ချိန် BGF ကိုဖျက်မြင့်နေတဲ့အတုံးချဖို့မွေးထားပေမဲ့မွေးထားတဲ့မြောက်ကပြန်ချောက်ခံရတဲ့အချိန်ဖြစ်တဲ့အင်းနီချင်းထိုင်းကလည်းအထင်သေးတဲ့ဇကားတွေနဲ့ပေါ်တင်တိုက်ခိုက်လာတဲ့အချိန်မှာ KNU နဲ့ PDF တွေရဲ့စိတ်သက်ကအမြင့်ဆုံးအချိန်ဖြစ်နေလို့သူတို့မြောက်တွေကိုတမဲ့ရိုးကြပြန်တိုက်ယူဖို့မလွယ်ဘူးအဲ့ဒီတော့တက်ရှိုးသွေးခွဲနည်းကိုစနစ်တကျကျင့်သုံးလာတာပဲဟုပြောပါရယ်ထို့ပြင်တချို့သောတော်လိုင်းရေးထောက်ခံလိုလားသူများအနေနဲ့၎င်းတို့ရဲ့စိတ်ခံစားချက်များကိုလူမှုကွန်ရက်စာမျက်နှာများပေါ်မှာဖော်ပြရေးသားပြောဆိုလာကြတဲ့အပေါ်စစ်ကောင်စီဘက်မှအကွဲချောင်းရှာ၍ယခုလိုတက်ရှိုးသွေးခွဲတဲ့နည်းလမ်းများကိုပုံမှန်အသုံးပြုလာခြင်းဖြစ်ပြီးအချိန်အမှန်ကိုစောင့်ကြည့်လေ့လာသုံးသပ်ကြရန်လည်းအဆိုပါ PDF တပ်ဖွဲ့ဝင်တဦးကဆက်ပြောပါရယ် KNL ပူးပေါင်းတပ်ဖွဲ့အနေနဲ့ပြီးခဲ့တဲ့မန္တလေးကစပြီးမြောက်ရီမြို့ကိုသိမ်းပိုင်နိုင်ရဲ့အဓိကပြူဟာကြတဲ့စစ်ကောင်စီရဲ့ချင်းမြန်တရင်ခမရ356ခမရ355နဲ့ခမရ350ခေါ်စတဲ့တရင်ပြူဟာကုန်းများကိုတိုက်ခိုက်ခဲ့ပြီးတဲ့နောက်ကျန်ရှိတဲ့မြို့ဆောင်တက်ခလာရ295ကိုပါ AB လ17ရက်နေ့မှာဆက်လက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးမြို့ကိုထိန်းချုပ်နိုင်ရန်ရှင်းလင်းရေးများပြုလုပ်ခဲ့ပါတယ်၎င်းအပြင် KNU ဗဟိုဌာနချုပ်ကလည်းAB လ10ရက်နေ့မှာမြောက်ရီမြို့ကိုလုံခြုံစိတ်ချရတဲ့အနေအထားထိရောက်ရှိရန်ဆက်လက်လှုံ့ဆော်နေပြီးတစ်ဖက်မှာမြောက်ရီမြို့ကိုပြန်လည်ရရှိရေးအတွက်နိုင်ငံတော်အဆင့်အောင်စရာစစ်ဆင်ရေးအမည်ဖြင့်အင်အားထောင်နဲ့ချီစစ်ကြောင်းထုတ်လာသည့်အပေါ်ဂျားဖြတ်ဟန်တာတိုက်ခိုက်နေကြောင်းထုတ်ပြန်ထားခဲ့ပါသေးတယ်။မြို့ကိုလုံခြုံစိတ်ချရတဲ့အနေအထားရောက်ရှိပါကဒေသခံများရဲ့ပူးပေါင်းပါဝင်မှုနဲ့အုပ်ချုပ်ရေးများချမှတ်ကလူကုန်ကူးမှုတရားမဝင်စီးပွားရေးလုပ်ငန်းများတားမြစ်ပစ္စည်းကုန်သွယ်မှုများမြို့တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးပြည်သူဝန်ဆောင်မှုများနဲ့ကုန်စည်စင်းချင်းရေးလုပ်ငန်းများကိုအကောင့်ထည့်ဖို့လှုံ့ဆော်သွားမည်ဖြစ်ကြောင်းလည်းAB လ10ရက်နေ့ကထုတ်ပြန်ချက်မှာပြောဆိုပါရယ်အလားတူမြောက်ရီဖြစ်စဉ်ပေါ်ပြည်သူလူထုနဲ့သတင်းမီဒီယာတို့က BGF ရဲ့ KNU အပေါ်သစ္စာဖောက်ခြင်းဖြစ်ကြောင်းအကြေတဝင့်ဝေဖန်ရှင်းတာမေးခွန်းထုတ်လာကြသလို
KNU အနေနဲ့လည်းစစ်ကောင်စီရဲ့ထောင်ချောက်ထဲမရောက်ရှိရဲ့မြို့ကိုစုခွာလိုက်ရခြင်းဖြစ်ကြောင်းပြန်လည်တုံ့ပြန်ပြောဆိုထားပါတယ်။ အစိုးရဖြစ်စဉ်နဲ့ပတ်သက်ပြီးလည်းအထူးကပါဝင်ပတ်သက်နေတဲ့ BGF အနေနဲ့တစုံတရာထုတ်ပြန်ပြောဆိုတာမျိုးမရှိတော့လေမြို့နယ်လူလူထိခိုက်မှုနည်းစေရဲ့၎င်းတို့အနေနဲ့ဂျောင်းဝင်စစ်ဆက်ဆောင်ရွက်ပေးရခြင်းဖြစ်ကြောင်း BGF ရဲ့ထိပ်ပိုင်းအရာရှိတအူကအခုလိုဆိုပါတယ်။၎င်းက ဘီဒူလူလူထိကိုင်းနေနာမှာဆိုလို့လုံလိုက်တာပါဒါပေမဲ့ကျွန်တော်တို့ကတစ်ဖက်ဖက်ကိုရင်းလိုက်တာမျိုးမဟုတ်ဘူးဟုပြောပါတယ်။စစ်ကောင်စီရဲ့ဝါဒဖြင့်တက်ရှူလာမှုပေါ်ဘီဒူများအနေနဲ့တတိထားစင်ချင်းသိပြီးစစ်ကောင်စီအလို့ကြောင့်တော်လိုင်းရေးတက်ဖွဲ့ဝင်များမှာစိတ်သက်ကြဆင်းစေပြီးသွေးကွဲစီမိပြောဆိုဝေဖန်မှုများကိုရှောင်ရှားကာ၎င်းတို့ကိုဆက်လက်ထောက်ပံ့ဝန်းရံပံ့ပိုးသွားကြရလေစ
ကျွန်တော်တို့ရဲ့ဒီဇင်းဘာသာရေးအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ကယူးမဆိုင်ဖဲနဲ့တကယ်အချိန်တွေမှန်ကိုသိပြီးတော့စက်ပြီးကူနေမယ်ဆိုရင်တကယ်တိုက်နေတဲ့သူတွေစိတ်သက်ကြသွားမှာမဟုတ်ဘူးဟုစီရီယံဖို့ကြီးထက်မြက်ကလကောင်းတို့ရဲ့ YouTube ဆာမျက်နာမှာပြောဆိုထားပါတယ်။လက်ရှိမှာမြောက်ရီမျိုးကိုစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့တူနေချောင်းဆောင်တပ်ကမြို့ကိုလုံခြုံရေးရယူထားပြီး ပိတ်ထားတဲ့နေဆက်အမှတ်တင်နဲ့အမှတ်နှစ်ချစ်ကြီးရဲ့တရားကိုလည်းအေဘီလာကုန်ပိုင်းမှာပြန်လည်ဖွင့်လေကစစ်ကောင်စီအုပ်ချုပ်ရေးရန်ရာတချို့ပြန်လည်လက်ပတ်နေကြောင်းမြို့ရင်းတင်းချင်းမြင့်များထံကသိရပါတယ်။အလားတူမြောက်ရီမျိုးကိုပြန်လည်ရရှိရေးအတွက်စစ်ကောင်စီကတမ စစ်ကောင်စီကမြောက်ရီမျိုးကိုအလုံးစုံပြန်လည်ထိန်းချုပ်နိုင်ရေးအတွက်မြေပြင်စစ်ကြောင်းအပြင်ဝေဟင်ကပါအသေးအံစစ်စင်ရေးဆင်နွှဲနေခြင်းနဲ့တပြိုင်နက်ယခုလိုပီဒီအန်ရဲ့ဤရေဝကြားသွေးခွဲဝါဒဖြန့်မှုများကိုပြုလုပ်နေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရောအမျိုးသားများနေ့သက်ဆိုင်သည့်ပြည်ပအလုတ်ခေါ်ဆောင်များအားလုံးစစ်ကောင်စီကယာယီပိတ်ပင်လိုက်ပြီးပြန်လည်ခွင့်
ကျွန်တော်တို့ကတော့ဒီမန်တွေအလုပ်ခေါ်စာကြားထားပြီးသားကတထောင်ကျော်ရှိတဲ့ဒါကကျွန်တော်တို့သိတာပဲရှိသေးတယ်ဟုအလုပ်သမားဝင်ကြီးဌာနကအကြောင်းပြန်ကြားလာကြောင်းရွှေမြမာပြည်ပအလုပ်ကိုင်အေဂျင်စီမှတာဝန်ရှိသူတို့ကပြောဆိုပါတယ်အမျိုးသားတွေနဲ့ပတ်သက်တဲ့ပြည်ပအလုပ်ခေါ်စာဒီမန်တွေတင်မရတော့ဘူးဘယ်တော့ပြန်ခွင့်ပြုမလဲဆိုတာမသိဘူးလို့အလုပ်သမားဝင်ကြီးဌာနဘက်ကပြောတယ် ရှေ့မှာဒီမန်တွေအလုပ်ခေါ်စာကြားထားပြီးသားကတထောင်ကျော်ရှိတဲ့ဒါကကျွန်တော်တို့သိတာပဲရှိသေးတာကျွန်တော်တို့မသိတဲ့အလုပ်ခေါ်စာတွေဆိုရင်လည်းထောင်ချီရှိနိုင်တယ်အခုကမလေးရှား၊ထိုင်း၊ကိုရီးယား၊ဂျပန်၊ UAE ထွက်ဖို့လုပ်နေကြတဲ့လူငယ်တွေကထောင်တောင်းချီရှိတယ်ကိုရီးယားဘာသာစကားဂျပန်ဘာသာစကားစာမုပ္ပဲဖြေဖို့ရှောက်လွှာတင်ထားတဲ့လူငယ်တသိန်းကျော်ပါတယ်လူငယ်တွေအကုန်လုံးပြိမိသွားတယ်လ